ဖြင့်အားလုံးကိုနှုတ်ဆက်ပါတယ်ဒီနေ့ဘုရားသခင်၏ဂျေဇုတော်ကြောင့်တနင်္ဂနွေနေ့မှာခရစ်တော်ယေရှုဘုရားရှင်ပြန်ထမြောက်တော်တနင်္ဂနွေနေ့အခုနေ့လည်းမှာပြန်လည်ပြီးမှနှုတ်ကပတ်တော်နဲ့အတူတကွခွန်အားယူဖို့ရန်ရောက်ရှိလာကြတော်မူကိုမောင်နှမများအွန်လိုင်းမှာရှိတော်သူများနဲ့၎င်းအပြင်ကျွန်တော်တို့တစ်ချိန်ချိန်ကြာရင်လိုက်ကိုပြန်ဝင်မယ်သားသမီးများအားလုံးအားလုံးကိုယေရှုနာမအဖြစ်နှုတ်ဆက်ရနဲ့ကောင်းချီးပေးပါရယ်ဒီနေ့ကျွန်တော်ဖတ်လို့တဲ့ဂျမ်ပိုက်ကိုစီဦးစွာဖတ်လို့ပါရယ်ရှင်လုကာခရစ်ဝင်အခန်းကြီး23အငယ်23အငယ်39ကနေ43 39ကနေ43ရှင်လူကာခရစ်ဝင်ခန်းကြီး23အငယ်39ကနေစဖတ်ပါမယ်။ဆွေးထားသောလူဆိုးနှစ်ယောက်တွင်တစ်ယောက်ကသင်သည်ခရစ်တော်မှလျှင်ကိုကို၎င်းငါတို့ကို၎င်းကယ်တင်တော်ဟုကိုတော်ကိုကဲ့ရဲ့၍ဆုလေ၏။တစ်ယောက်မူကားမိမိအဖို့ကိုဆုံးမ၍သင်သည်ဤသူနှင့်အတူအပိတံခံရပင်ဖျားသခင်ကိုမကြောက်သလောငါတို့ဒီကိုပြုတ်မိသောအပိနှင့်အလျော့ခံရသည်ဖြစ်၍တရားသဖြင့်ခံရကြ၏ဤသူကအပေအပိကိုမြမပြုတ်ဟုဆိုပြီးလျှင်သခင်ကိုတော်သည်နိုင်ငံတော်တည်ရကြွလာတော်မူသောအခါအကျွန်ုပ်ကိုအောက်မိတော်မူပါဟုယေရှုကိုလျှောက်ရှု၏ယေရှုကလည်းငါအမှန်သူဒီကယနေ့တွင်တင်းဒီငါနဲ့အတူပါရတိတုပုံ၌ရှိလိမ့်မည်ဟုမိန်တော်မူ၏ငါအမှန်သူဒီကယနေ့တွင်ငါနဲ့အတူပါရတိတုပုံ၌အတူရှိလိမ့်မည်ဟုယေရှုကမိန်တော်မူခဲ့တဲ့နှုတ်ကပတ်တော်အဖြစ်ဒီနေ့အားလုံးအတူတကွရှင်ချင်းအောက်မိဖို့ရန်ကျွန်တော်ဒီနေ့ရွေးချယ်ထားခြင်းဖြစ်ပါတယ်ကောင်းဆယ်အနေနဲ့ကျွန်တော်တို့ဒီတန်ရွေးမယ်ဆိုလို့ရှိရင် Today you will be with me in paradise ဒီနေ့သင်ဒီငါနဲ့အတူပါရတိတုပုံနဲ့အတူရှိလိမ့်မည်ကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာသခင်ယေရှုကလက်ဝါးကတိုင်မှာကျွန်တော်တို့လောကလူသားအလုံးအတွက်ရိုက်ထားခြင်းကိုခံပြီးမှလေဝါကားတဲ့တင်တဲ့အချိန်မှာမနဲ့9နာရီကနေနေ့လယ်12နာရီကြားထဲမှာခရစ်တော်ကလေဝါကားတိုင်းမှာသူ့နှုတ်ကနေပြောလိုက်တဲ့စကားသုံးခေါက်ရှိတယ်။အသက်မထွက်ခင်ညနေပိုင်းမှာလည်း4ခေါက်ရှိပါတယ်။အားလုံးပေါင်းက9ခေါက်ရှိပါတယ်။အဲ့ဒီကြားထဲကနေပထမပိုင်းမနဲ့ပိုင်းမှာမွတ်စုခဲ့တဲ့စကားတခွန်ပြီးတခွန်ကျွန်တော်တို့လည်လာခဲ့တာဖြစ်တယ်ပြီးခဲ့တဲ့တနင်္ဂနွေနေ့မှာသူတို့ရဲ့ပြီးကိုလွတ်တော်မူပါဖာလို့ဆုတောင်းခဲ့တဲ့ပထမမဆူလိုက်တဲ့စကားဖြစ်တယ်ဒုတိယကတော့ဒီနေ့ကျွန်တော်တို့ရွေးချယ်ထားတဲ့ခေါင်းစဉ်အတိုင်းပဲယနေ့တွင်သင်ဒီငါနဲ့အတူပါရတိတုပုံ၌ရှိတော်မူလိမ့်မည်ဆိုတဲ့ကောင်းစင်လေးအားဖြင့်ဆက်လက်ပြီးမှအတူတကွခွန်အားယူဖို့ရန်ဖြစ်ပါတယ်။အဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့မသွားခင်မှာဒီနှုတ်ကပတ်တော်အကြောင်းရင်းလေးကိုကျွန်တော်အနည်းငယ်ပြောပြခြင်းပါတယ်။မဿဲ၊မာကု၊လူကာ၊ယောဟန်ဤလေးချမ်းဟာဆိုလို့ရှိရင်အင်္ဂလိပ်လူ The Gospel ဆိုပြီးမှ Gospel ဧဝံဂေလိလို့ပြောရမှာအဲ့ဒီကြံလေးကြံလို့နာမည်တတ်ထချင်းကိုခံရတာဖြစ်တယ်။ဒါပေမဲ့ကျွန်တော်မြန်မာကျမ်းစာကိုရေးပြီးတဲ့ဘာသာပြန်ပြီးတဲ့ဆရာယုဒတန်ကအဲ့ဒီလေးအုပ်ကိုခရစ်ဝင်ကျမ်းဆိုပြီးမှနာမည်ပေးထားတာဖြစ်တယ်။အဲ့ဒီခရစ်ဝင်ကျမ်းကိုကျွန်တော်တို့ကျမ်းစာကျောင်းမှာတို့ဘာလို့လည်လာတဲ့အခါမှာ Synoptic Gospel လို့လည်းခေါ်ပါလေ။ Synoptic ဆိုတာကစင်သူယုမဖြစ်တဲ့စကားကိုတုံငီတဲ့အရာကိုဆိုလိုတာဖြစ်တယ်ပြောချင်တာက
မာသဲမာကုလူကာယောဟန်အဲ့ဒီ၄ယောက်ကဒီကျမ်းကိုရေးတဲ့အခါမှာခရစ်တော်ရဲ့တက်တော်ဆယ်မွေးဖွားတဲ့အချိန်ကနေစပြီးမှလေဝါးကားတိုင်းမှာအတိတ်တချို့ကိုခံတဲ့ရှင်ပြန်ထမြုပ်တယ်။ကောင်းကင်တို့ခြိဆောင်ခြင်းကိုခံရတဲ့အဲ့ဒီအကြောင်းအရာလေးကိုသူတို့ရဲ့ဆုတောင်းစီကနေဝိညာဉ်တော်ရဲ့ပေါ်ပြမှုအားဖြင့်ဝိညာဉ်တော်၏ဘိတ်သိမ့်မှုအောက်၌အတီးတီးရေးကြတာဖြစ်တယ်။ဒါကြောင့်ဒါဒီအားလုံးကစင်သူယောမဖြစ်တဲ့ Synoptic Gospel လို့လည်းခေါ်တယ်။အဲ့ဒီကြားထဲမှာပြဒနာကြီးကြီးမားမားမဟုတ်တော့လဲ။တချို့တနေရာမှာနည်းနည်း꽌ပြတာမတိမတာ꽌ပြတာဟာရှိတယ်။အဲ့ဒါကို Synoptic Problem လို့ခေါ်တယ်။အဲ့ဒါကဘာဒီဘာမျိုးလဲဆိုတော့ခရစ်တော်ယေရှုဘုရားရပ်ပေါင်း40အစာရှောင်ဆုတောင်းနေတဲ့အချိန်မှာစာတန်မာနကစုံစမ်းနောက်ဆက်တယ်။အဲ့ဒီနေရာမှာတယောက်ကဤကြောက်များကိုမုံဖြစ်စီပါလို့ပြီးလို့ရှိရင်ဒုတိယအနေနဲ့ဂျေရုရှလင်မြို့မှာရှိတဲ့တိုက်မြေပေါ်မှာတက်ပြီးမှခုံချလိုက်တာ။ပြီးရင်နောက်ဆုံးမှာငါ့ကိုကိုးကွယ်တာ။ဒါပေမဲ့ခြားတဲ့နေရာမှာမုတ်ကိုကြောက်ခဲကိုမုတ်ဖြစ်စီပါပြီးတဲ့အခါမှာငါ့ကိုကိုးကွယ်ပါပြီးရင်တိုက်ပေါ်ကနေခုံချပါစသဖြင့်ပေါ့တစ်ခုနဲ့တစ်ခုမတူနေဒါရှိတယ်တချို့နေရာမှာမျက်စိကန်တော့သူတရားလို့ရေးထားတယ်တနေရာမှာဆက်မျက်စိကန်ကနှစ်ယောက်ဆိုတာရေးထားတာလည်းရှိတယ်ဒါမျိုးအဲ့ဒီ synoptic problem ဆိုတဲ့မတူညီတဲ့ဂဏန်ကိန်းတို့ပါတော့မြုံများစွာရှိတယ်အဲ့ဒီအဲမှာကျွန်တော်တို့ကျမ်းစာကိုဒီနေ့ကျွန်တော်တို့ဝင်ငါရမယ်ခေါင်းဆက်အောက်မှာကျွန်တော်တို့လေ့လာတဲ့အခါမှာသခင်ယေရှုရဲ့လက်ရဘက်လက်ဝိုင်းဘက်မှာလူဆိုးနေရောက်လဲအသက်ခံတယ်လို့အဲ့ဒီလေးချမ်းတဲမှာအားလုံးကဖော်ပြထားတယ်ရှင်ယောဟန်ကအဲ့ဒီလူဆိုးနှစ်ယောက်နဲ့လေဝါးကားတိုင်းမှာယေရှုနဲ့အတူလူဆိုးနှစ်ယောက်ကားတိုင်းတင်ထားခြင်းကိုခံရတယ်ဆိုပြီးမှရေးတယ်ရိုးရိုးလေးနဲ့ရေးတာဖြစ်တယ်မတဲနဲ့မကိုကဘယ်လိုရေးထားတယ်ပေါ်ပြထားတယ်လဲဆိုတော့လေဝါးကားတိုင်းမှာတင်ထားခြင်းခံတဲ့လူဆိုးနှစ်ယောက်ကလည်းယေရှုကိုကယ်ရဲ့တယ်လို့ယူထားတယ်ဒါပေမဲ့ရှင်လူကာကရည်တဲ့အခါမှာနှယောက်စလုံးကကဲ့ရဲ့တာမဟုတ်ပဲနဲ့တယောက်ကကဲ့ရဲ့ပြီးမှကဲ့ရဲ့တဲ့လူကိုအခြားတယောက်ကဆုံးမပြီးခရစ်တော်ရှင်ကိုဆုတောင်းတဲ့အခါမှာအဲ့ဒီနေ့မှာပဲသူကယ်တင်ခြင်းရတဲ့အကြောင်းကိုအစ်စ်အကျဖော်ပြထားတာကျွန်တော်သိရှိရပါတယ်။အဲအကြောင်း synoptic problem synoptic gospel ထဲမှာနည်းနည်းမတူမကွဲမပြ။ဘာဖြစ်လို့လဲဆိုတော့သူတို့ပြောလို့တဲ့အဓိက message ကိုပေးခြင်းနဲ့အရာကမတူညီလို့တချို့ကအသီးစိတ်ပေါ်ပြတဲ့ဟာရာကိုအခြားတယောက်ကအသီးစိတ်မပြောပြတော့ဘဲနဲ့ရေဘူးရအားဖြင့်ပြောပြတာကျွန်တော်တွေ့ရှိရတယ်အဲဒါကြောင့်ကျွန်တော်တို့စိတ်လုံးဝအနောက်အရှက်မဖြစ်ဖို့ရန်ကျွန်တော်အနေနဲ့ပြောလိုခြင်းဖြစ်ပါတယ်ရှင်လူကာကိုကြည့်တဲ့အခါမှာသူကမာသဲမာကုလူကာဩစ်ယောဟန်မာသဲမာကုယောဟန်၃ယောက်ကတော့ယေရှုနဲ့၃နှစ်၃မူတကောက်ကောက်လိုက်ပြီးမှတပည့်အရှိဖြစ်ပါတယ်ဒါပေမဲ့လူကာကျတော့အဲ့ဒီချိန်မှာသူကယေရှုအကြောင်းကိုမသိဘူးဒါပေမဲ့သူကဆရာဝန်စီးဆရာဝန်ဖြစ်တယ်ပြောင်းလဲလာတဲ့အခါမှာသူကရှင်လူကာနဲ့တမန်တော်ဝတ္ထုကိုရေးတာဖြစ်တယ်။အဲ့လိုရေးတဲ့အခါမှာသူကပညာရှိတယောက်အနေနဲ့တော်လကောင်းလိလာတဲ့အခါမှာသူကိုယ်လိုက်ကခရစ်တော်နောက်လိုက်တဲ့ပုံကမဟုတ်တဲ့သူကြောင့်ရှင်လူကာရေးတဲ့အခါမှာသူချက်ချင်းကောက်မရေးဘူးအသီးစိတ်လိလာပဲမန်ကန်ပါတယ်ဆိုရင်မှခိုင်မာတီချာမှပဲသူရေးလိုက်တဲ့ခရစ်ဝင်ကျမ်းဖြစ်ကြောင်းကိုရှင်လူကာခရစ်ဝင်အခန်းကြီး1အငယ်1နဲ့2ကိုတစ်ချက်လာဖတ်လို့ပါတယ်
စီဦးစွာမဆာ၍ကိုယ်တိုင်မြင်သောတက်တည်ဖြစ်လျက်နှုတ်ကပတ်တော်မူကိုဆောင်ရွက်တော်သူတို့သည်ငါတို့တွင်ထင်ရှားစွာဖြစ်လေပြီးသောအတုပတ္တိများကိုငါတို့အားကြားပြောသည့်အစဉ်အတိုင်းမှတ်သားတော်စာကိုစေရင်ရေးသားတော်သူအများရှိကြသည်ဖြစ်၍ငါသည်လည်းထိုအတုပတ္တိအလုံးစုံတို့ကိုစေဦးစွာမဆာ၍စီရှိဖွဲရှာလိုက်ရှစ်ပေးလေကိုတော်တင်ပြီးသောအကြောင်းအရာတို့သည်ဧကံအမှန်ဖြစ်ကြောင်းကိုတော်တည်စီခြင်းကအစဉ်အတိုင်းရေးထား၍ကြားလိုက်မည်ဟုအကြံရှိ၍အလုံးမြတ်မြတ်သောတော်ဖြစ်လို့ဆိုမှရည်ထားတာကျွန်တော်သိရှိရတယ်။လူကာကရင်းနဲ့ထားပြီးသားအချားစာဆောင်အားလုံးကိုလည်းအသီးစိတ်သူအရင်ဖတ်တယ်။ဖတ်ပြီးနောက်ပိုင်းမှာတက်တေခံတဲ့လူရဲ့တက်တေခံချက်ကိုလည်းသူနားတော်ခဲ့တယ်ဒါရီမကသည်ဘူးခုကစကားနဲ့ပြောမယ်ဆိုရင် interview တော်လုပ်တယ်တကယ်ဟုတ်မဟုတ်သီးစိတ်လိလာပေးနောက်ပိုင်းမှာဖရာတကယ်ဝိညာဉ်တော်အားဖြင့်မုတ်သွင်းတော်မူတော်အားဖြင့်သူကရှင်လူကာကိုရေးထားတာဖြစ်တယ်ဒါကြောင့်လက်ဝါးကားတိုင်းမှာလက်ရပဲလက်ဝါးပဲမှာတယောက်ကကဲ့ရဲ့ပြီးမှတယောက်ကမကဲ့ရဲ့အကြောင်းကိုသူကသီးစိတ်လိလာအဲ့ဒီလက်ဝါးကားတိုင်းတော်နာမရှိတဲ့ရှစ်သူရဲ့ဘာဆ၍အားလုံးကိုမြင်းမြင်းစုံစမ်းပြီးမှရေးလိုက်တဲ့နှုတ်ကပတ်တော်ဖြစ်တဲ့ကြောင့်ဒါကျွန်တော်အနေနဲ့ synoptic problem ထဲမှာကျွန်တော်တို့စိတ်အနောက်ရှုံးဖြစ်ဖို့ရာကျွန်တော်နေနံပါတ်1ပြောပြလို့ချင်းဖြစ်ပါတယ်ဆက်လက်ပြီးမှလေ့လာတဲ့အခါမှာဤနှုတ်ကပတ်တော်ခုနကကျွန်တော်တို့ဖတ်တဲ့နှုတ်ကပတ်တော်ထဲမှာခံယူချက်လွယ်မာတဲ့အရာဒါမှမဟုတ်နားလည်ရတဲ့ခက်ခဲတဲ့အရာ၃လေးခုကိုလည်းရှိသေးတဲ့အတွက်ကြောင့်ဒီအရာလေးကိုလည်းကျွန်တော်အနည်းငယ်ထပ်ပြီးမှရှင်းပြလိုပါတယ်အဲ့ဒီနေရာမှာနံပါတ်1အနေနဲ့ကျွန်တော်ရှင်းပြလိုတာကပါရတိတုပုံတဲ့အဲ့ဒီပါရတိတုပုံဆိုတာကပါရှားစကားနီခွဲထွက်လာတဲ့စကလုံးဖြစ်ပြီးမှအနက်အတိတ်ပဲကဥယင်လို့အတိတ်ပဲတက်ရောက်တာဖြစ်တယ်ဓမ္မတိကျမ်းစာအားလုံးကိုကျွန်တော်လေ့လာတဲ့အခါမှာပါရတိတုပုံနဲ့ပတ်သက်ပြီးမှကောင်းကင်နိုင်ငံဖရာသခင်ကျင်းဝတ်တော်မူသောနေရာကိုပါရတိတုပုံလို့ခေါ်ဝေါ်သွားတာကျွန်တော်တွေ့ရှိရတယ်ရှင်ဘောလုံးကဘယ်လိုဖော်ပြထားသလဲဆိုတော့according to awarasa ဒုတိယဆောင်အခန်းကြီး7နှစ်အငယ်34ကိုကြည့်တဲ့အခါမှာအဲ့ဒီကနေဆက်ဖတ်မယ်ဆိုလို့ရှိဖယားသခင်ကလူတယောက်ရဲ့ဝိညာဉ်ကိုပါရတိတုပုံကိုခေါ်သွားတယ်တဲ့အဲ့ဒါကပါရတိတုပုံလဲပြောတယ်ပြတတိယကောင်းကင်ဆိုပြီးမှလဲပြောတာကျွန်တော်သိရှိရတယ်အဲ့မှာခန္ဓာကိုပါသလားဝိညာဉ်ကိုပဲပါသလားဖရာသခင်ကပဲသိမယ်ဆိုပြီးမှသူ့ရဲ့အယူပါရင်ကိုပြောပြတဲ့အခါမှာတတိယကောင်းကင်ကပါရတိတုပုံဖြစ်တယ်ခရစ်တော်ယေရှုဖရာဖရာသခင်ကျိဝတ်တော်မူသောနေရာဆိုပြီးမှဖော်ပြထားတာကျွန်တော်တို့သိရှိရတယ်ရှင်ယောဟန်ကလည်းပတ်မိုးစ်ဆိုတဲ့ကျွန်းပေါ်မှာပြားတဲ့ယူပါရင်ရတဲ့အခါမှာပြရက်တော့အခန်းကြီးနှစ်အနယ်ခုနှစ်ကိုကြည့်တဲ့အခါမှာဖယားသခင်ဤအိုးရင်ပါရတိတုပုံအဲ့ဒီနေရာမှာအသက်ရှင်အသက်ပင်လည်းရှိတယ်ဆိုပြီးမှပေါ်ပြထားတာကျွန်တော်သိရှိရတယ်ဒါကြောင့်နားတော်ပေးပါပါရတိတုပုံကဖယားသခင်ကျင်းဝတ်သောနေရာခရစ်တော်ယေရှုကိုယုံကြည်သောကေတင်ချင်းရတဲ့ပုံကိုတယောက်သိသွားတဲ့အခါမှာဆုံးသွားတဲ့အခါမှာချက်ချင်းသူ့ရဲ့ဝိညာဉ်ကိုပါရတိတုပုံကိုဖရာသခင်ကခေါ်ဆောင်ပြီးမှရှိနေတဲ့နေရာဖြစ်တယ်။အဲ့ဒီအကြောင်းအရာအဖြစ်နောက်ဆုံးတနေရာမှာနည်းနည်းနားလည်မှုလွဲသွားတာရှိတဲ့အတွက်ဒ
ဒါကပါရတိတုပုံကအတူချောအနေနဲ့ပြောမယ်ဆိုရင်ဖရာသခင်ကျင့်ဝတ်တော်မူသောနေရာကောင်းကင်နိုင်ငံလို့ဖော်ပြထားတာဖြစ်တယ်ဒုတိယအနေနဲ့ရှင်လူကာ sorry လူကာမဟုတ်ဘူးရှင်ယောဟန်ကိုကြည့်တဲ့အခါမှာအဲ့ဒီနေရာမှာရှင်ယောဟန်ကရှင်ယောဟန်ခရစ်ဝင်အခန်းကြီး20အငယ်7ခုကိုကြည့်တဲ့အခါမှာယေရှုရှင်ပြန်ထမြောက်တဲ့မနေ့မှာမာရိကာငိုပြီးမှယေရှုသူကရှင်ပြန်ထမြောက်မယ်မှလည်းမသိဘူးသူ့အလောင်းကိုလိုက်ရှာနေတယ်အဲ့ဒီချိန်မှာယေရှုနဲ့ချက်ချင်းတွေ့တဲ့အခါမှာသူကလည်းစိတ်တားလို့ရှာပြီးမှခရစ်တော်ကိုဖန်ခိုက်ဖို့ဖြစ်တဲ့အခါမှာယေရှုကဗာပြောလဲဆိုတော့ယေရှုကလည်းငါကိုမဖမ်းနဲ့အောင်ငါဒီငါခမဲတော်ထံသို့မတည့်ရသည်အဲ့ဒီစကလုံးကိုကြည့်ခြင်းအားဖြင့်လူတချို့ကဘလို့ခံယူသွန်သင်ထားတယ်လဲဆိုတော့ပါရတိတုပေါ်ကအဖခမဲတော်ရှိတဲ့နေရာမှန်တယ်ဆိုရင်အဲ့ဒီနေရာမှာငါမရောက်သေးဘူးလို့ပြောတာပဲဒါကြောင့်ပါရတိတုပုံကဖယားသခင်ကျေဝတ်တဲ့နေရာမဟုတ်ဘူးထင်တယ်ဆိုပြီးမှနည်းနည်းတန်တရားစိတ်ဝင်လာတဲ့လူရှိတယ်ဟုတ်ပြီပြီးလို့ရှိရင်အဲ့ဒီနေရာမှာတချို့ကဘယ်လိုသွန်သင်သားတယ်လဲဆိုတော့ကျွန်တော်ကျမ်းစာကျောင်းမှာနှုတ်ကပတ်တော်ကိုသင်ပြီးနေတဲ့အချိန်မှာကျောင်းသူကျောင်းသားများကမေးလိုက်တဲ့မိခွန်းဖြစ်တဲ့အကြောင်းကျွန်တော်ထပ်ပြီးမှရှင်းပြလို့ပါမာရိစီမာယေရှုက touch me not ငါ့ကိုမတုနဲ့မကင်နဲ့ဘာဖြစ်လို့လဲဆိုတော့ငါခမဲတော်ဖယားသခင်စီကငါမသွားသေးဘူးသဘောကဘယ်လိုခံယူတယ်လဲဆိုတော့ယေရှုကရှင်ပြန်ထမြောက်ပြီးအဖခမဲတော်စီကိုမရောက်သေးခင်မှာလူလက်နဲ့တို့လောက်ကင်လို့မရတယ်လို့အဲ့လိုဘာသာပြန်ပြီးမှအဲ့ဒီဇာကထပ်ပြီးမှဗာပြောတယ်လဲဆိုတော့မာရိကိုပြန်သွားပြီးနောက်ပိုင်းမှာစက္ကန့်တစ်တက်ဆိုတဲ့စက္ကန့်တိုင်းမှာအဖခမဲတော်ရှိကိုသွားတယ်ပြီးမှစက္ကန့်ပိုင်းမှာပဲဒီလောကမှာပဲလာပြီးမှเนาะအဲ့ဒီနောက်ကျရင်တပည့်တော်များနဲ့တွေ့တဲ့အခါမှာတောမစီမှာငါလက်ကိုကင်ပါအဒိုင်ရတဲ့ချရောကိုလက်နဲ့တူပါဆိုပြီးမှခေါ်တယ်။သူတို့ရှိမှလည်းငါကင်ဒီစားတယ်။အဲ့ဒါကအဖကမဲတော်ရှိသွားပြီးမှလူဒီနဲ့အဲ့လိုစကားပြောလို့လက်နဲ့လက်ဆွဲလို့ရတာဖြစ်တယ်ဆိုပြီးမှသုံးသင်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီကြမ်းကိုကျွန်တော်တို့လိလာဘူးလိုပါတယ်။တကယ်ရောဟုတ်ရဲ့လားအဲ့လိုဟုတ်ရဲ့လား King James Version ကျွန်တော်မှရှိတဲ့အင်္ဂလိပ်ကျမ်းစာ၄-၅လို့အုပ်ရှိတယ် verse အဲ့ဒါကိုကျွန်တော်တစ်ခုပြီးတစ်ခုဖတ်ကြည့်တဲ့အခါမှာ King James Version က touch me not ငါကမထိနဲ့ဟောနော်တရက်ပါတာပြန်မယ်ဆိုပြီးရင် New King James Version အဲ့ဒီ King James Version က Old English ဖြစ်တဲ့ကြောင့်လူငယ်တွေကနားလည်ဖို့ရခက်တဲ့သူကြောင့် New King James Version ဆိုပြီးမှ verse တစ်ခုရှိတယ်ပြီးတော့ Gideon Bible ဆိုတဲ့စာအုပ်အစ်ဒီကျမ်းစာအုပ်ကိုကျွန်တော်ကြည့်တဲ့အခါမှာ Do not cling to me ငါ့ကိုမတွယ်ကပ်နဲ့ Linging L sorry C L I N G နော် Do notling လို့ခေါ် to me ငါ့ကိုမတွေ့ကပ်နဲ့ဆိုပြီးမှအတိတ်ပဲတည့်ရောက်တာဖြစ်တယ် NIV နဲ့ CEV ဆိုတာက contemporary english version အဲ့ဒါကိုကျွန်တော်လေ့လာတဲ့အခါမှာ do not hold on me ငါ့ကိုဆက်ဆက်မကင်နဲ့ဆိုပြီးမှဖော်ပြထားတာကျွန်တော်သိရှိရတယ် newAmerican Standard Version ကStop clinging to me ငါ့ကို
ကိုင်နေတာတွယ်ဖက်နေတာကရက်လိုက်ပါဆိုပြီးမှအတိတ်ပဲသိရတာဖြစ်တယ်ပြောချင်တာကဒီအရာအလုံးကိုကျွန်တော်ဘာဖြစ်လို့ပြောနေမလဲဆိုတော့ဤကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာယေရှုကိုတုလို့ဂိုင်လို့မရတဲ့အရာမဟုတ်ပဲနဲ့နော်မာရိစီမှာငါတို့တစ်ချိန်လုံးဒီလိုတွယ်ကပ်မနေပါနဲ့ဆက်ဆက်မကန်နဲ့ hold on ဆက်လက်ငါ့ကိုမဆုတ်ကြိုက်ပါနဲ့သူကတအားစိတ်လှုပ်ရှားတယ် exciting ဖြစ်ပြီးမှတခင်ယေရှုဖြစ်မှန်းကိုသိတဲ့ဘာကူတော်တရားဒီအချိန်တရားနေစားပြီးမှဘယ်မှမတော်နိုင်တော့တော့ငါတို့ကကိုတော်ကိုအယံချစ်တယ်ကိုတော်ကိုအယံလိုအပ်နေတာဖြစ်တယ်ဆိုတော့ဖက်နေတဲ့အရာကိုပေါ်ပြပြီးမှအဲ့လိုငါဆက်ဆက်မကင်ပါနဲ့ငါအဖခမဲတော်ရှင်ကိုငါမသွားသေးဘူး။တင်တော့နဲ့သူ့ဆော့ကိုရအချိန်အများကြီးရှိပါသေးတယ်။ပြောချင်တာကရက်ပေါင်း30လုံးလို့ဤလောကမှာငါရှိနေအောင်မှာဖြစ်တယ်။အဖခမဲတော်ရှင်ကိုမှချက်ချင်းမသွားသေးပါဘူး။ငါတို့အချိန်ရှိသေးတယ်။ဆိုတော့ဒါတော့ရက်လိုက်ပါခုချက်ချင်းပထမအဓိကဖြစ်တယ်။ငါတပဲ့တော်ရှင်ကိုသွားပေးမှာတော့ပြောလိုက်ပါငါတို့ချိန်ထားတဲ့နေရာဂါလိလဲပြည်မှာဆုံတွေ့ရအောင်အဲ့ဒါမြင်မြင်အရင်ပြောလိုက်ပါငါကိုဆက်ဆက်ဒီလိုမကင်နဲ့ဒီတည်င်းကောင်းဒီတည်င်းစကားကိုငါတပည့်တော်ဆိုအရင်သွားပြောလိုက်ဆိုပြီးမှပြောပြတဲ့အရာဖြစ်တယ်ဂိုင်လို့မရဘူးဆိုတဲ့အရာမဟုတ်ဘဲနဲ့အဲ့ဒါကြောင့်ဒီအရာလေးတွေကိုကျွန်တော်တို့ကတခါတလေနှုတ်ကပတ်တော်ကိုခံယူတဲ့အခါမှာစိတ်ဘလို့ပြောမလဲခတိကအောင်လားပြောနည်းနည်းဟောဖြစ်တဲ့ဟာဖြစ်တတ်တဲ့ဆိုကျွန်တော်ပြောပြလို့ချင်းဖြစ်တယ်အဲ့ဒီပြဒနာခံယူတတ်တဲ့အရာအလုံးကိုကျွန်တော်တို့နောက်ဆုံးတစ်ခုခြံသေးတယ်ခုနကပါရတိတုပုံနဲ့ပတ်သက်ပြီးမှအဲ့ဒါကပိသရုဩဝါဒစာပထမဆုံးအခန်းကြီး3အငယ်18ကနေ20အထိအရင်ဖတ်လိုက်အောင်မယ်ရှင်ပေသူဩဝါဒစာပထမဆုံးအခန်းကြီး3အငယ်18ကနေဖတ်ပြန်ခရစ်တော်သည်ကိုယ်ခန္ဓာအားဖြင့်အတိတ်ချင်းကိုခံ၍ဝိညာဉ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်တော်မူသည်ဖြစ်၍ငါတို့ကိုဖယားသခင်အထံတော်တို့ပို့ဆောင်ခြင်းကဖြောင်းမတ်တော်မူသောသူသည်မဖြောင်းမတ်တော်သူတို့အတွက်ဒုစရိုက်အပြစ်များကြောင့်တခါခံတော်မူပြီခံတော်မူ၏ထိုဝိညာဉ်အားဖြင့်နားတော်မိပါထိုဝိညာဉ်တော်အားဖြင့်လဲကြွသွားတော်မူ၍ယခုထောင်ထဲမှလောင်ထားသောဝိညာဉ်တို့အားတရားဟောတော်မူ၏ထိုဝိညာဉ်တို့မူကားရှိကာလနောအေးလက်ထက်၌နီတော်သူတိဟူသောရှေးရောက်တို့ကိုရေအားဖြင့်ကဲတင်ကဲဆဲသောတင်ပေါ်ကိုတီလုတ်စဉ်တွင်ဖရာသခင်၏ခံတီတော်သည်စိုက်လင်းတော်မူတော်လဲနားမထောင်သောဝိညာဉ်ဖြစ်သည်ဟုတ်ပြီခုနကကျွန်တော်ပြောတယ်ဒီနေရာမှာလို့တချို့က question အများကြီးရှိတယ်ခရစ်တော်ရဲ့ဝါကားတိုင်းမှာအသက်ထွက်ပြီးသေတာနဲ့သူရဲ့ခန္ဓာကိုတချို့ပြီးမှတင်ကြဲမှာเนาะတင်ကြဲကိုရှိနေတဲ့အချိန်3ရက်ဒီအတော်အတွင်းကယေရှုသူ့ရဲ့ဝိညာဉ်ကပဲရောက်သွားလဲပေသူကထောင်ထဲမှာလောင်ထားတဲ့မရဏနိုင်ငံအထိဆင်းသွားပြီးမှတရားသွားဟောတယ်တဲ့သူတို့ပါရတိတုပေါ်မှာမနေဘဲနဲ့အဲ့ဒီမရဏနိုင်ငံတော့သွားတယ်လို့ဒီကျမ်းစာထဲမှာတွေ့ရတဲ့အခါမှာဒီကျမ်းနှစ်ခုကိုစံကျင်တယ်လို့ဖြစ်နေတယ်အဲ့ဒါပါလေဆိုတဲ့အရာလေးကိုကျွန်တော်နင်းငယ်ထပ်ပြီးမှရှင်းပြလို့ချင်ပြတယ်ဘာဖြစ်လို့လဲဆိုတော့မာရိစီမှာလည်းငါခမဲတော်ရှိကိုငါမတော်သေးဘူးเนาะဆိုတော့အဲ့ဒီအတော်တွင်မှာပါရတိထုပေါ်မဟုတ်ပဲနဲ့မရဏနိုင်ငံကိုသွားတာဖြစ်တယ်။
ဒါကဖြစ်တတ်တဲ့မိခွန်များဖြစ်ကြတယ်။ဒါပေမဲ့ဒီကျမ်းစာကိုကျွန်တော်တို့ထပ်ပြီးမှလေ့လာတဲ့အခါမှာအခန်းငယ်18ကနေတလုံးချင်းတလုံးချင်းကျွန်တော်တို့လေ့လာတဲ့အခါမှာယေရှုကသူ့ရဲ့လူဇာတိခန္ဓာကိုယ်ကိုဝိညာဉ်နဲ့ဝိညာဉ်ခန္ဓာကိုအဖြစ်ပြောင်းလဲပြီးမှရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာထမြောက်ပြီးနောက်ပိုင်းမှာအဲ့ဒီမရဏနိုင်ငံကိုသွားပြီးမှတရားတော်ဟောတာဖြစ်တယ်။သင်္ချိုင်းတွင်မှခန္ဓာကိုတကြိုတည်တဲ့အချိန်မှာသွားခြင်းမဟုတ်မယ်ရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာသွားတာဖြစ်တယ်။အဲ့လိုရှင်ပယ်တဲ့ကျမ်းလည်းကျွန်တော်တွေ့ရှိရတယ်။တနည်းကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ခရစ်တော်ကယေရှုကဖယားဖြစ်တယ်။အားလုံးကယုံကြည်တယ်မလား။ဖယားဆိုလို့ရှိရင် omnipresent တနည်းအားမှာတစ်ချိန်တည်းမှာနေရာမြောက်များစွာ၌တစ်ချိန်တည်းမှာရှိတဲ့ဖယားဖြစ်တဲ့ကြောင့်လည်းပါရတိတူပေါ်မှာရှိနေတဲ့အချိန်မှာဟိုမရဏနိုင်ငံမှာသွားစကားပြောလို့ရမှာမဟုတ်ဆိုတဲ့အတွေ့အကြုံအားလုံးကိုကျွန်တော်တို့ဖယ်ထားဖို့လိုအပ်ပါတယ်။ဒါပေမဲ့အနည်းဆက်ဆုံးကတော့ယေရှုရှင်ပင်ထမြောက်ပြီးနောက်ပိုင်းမှာတပတ်ကြာပြီးမှသူတဲ့တပည့်တော်တွေနဲ့သွားတွေ့တဲ့အချိန်ရှိတဲ့ကြံတဲ့အချိန်မှာကျွန်တော်တို့ကမသိဘူး။ဒါပေမဲ့တပည့်တော်တွေနဲ့တွေ့လိုက်ခွာလိုက်တွေ့လိုက်ခွာလိုက်တွေ့လိုက်ခွာလိုက်အဲ့ဒီကြားထဲမှာလည်းမရဏနိုင်ငံကိုဆင်းပြီးမှတရားပွားဟောတာဖြစ်တယ်။ဟုတ်ပြီတချို့ကထပ်ပြီးမှအဲ့ဒီနေရာမှာဘာယုံကြည်ခံယူချက်ထပ်ထွက်လာတယ်လဲဆိုတော့ယေရှုကိုယ်တိုင်ကလည်းမရဏနိုင်ငံငရဲပြီအထိသွားပြီးမှတရားတော်ဟောတယ်။တော်ဟောတာဖြစ်တဲ့သူကြောင့်ဒီလောကမှာကျွန်တော်တို့ born again မဖြစ်တဲ့မယုံကြည်သူတည်ရောက်တည်သွားတဲ့အခါမှာငရဲပြီ၌chance တစ်ခုကြံသေးတယ်เนาะအခွင့်အရေးတစ်ခုကြံသေးတယ်တည်ပြီးသားလူရဲ့ဝိညာဉ်ကိုကျွန်တော်တို့ဆုတောင်းပေးလို့ရှိရင်အိမ်မှာလည်းကြောင်းလဲနိုင်တယ်ပေါ့အဲ့ဒီနေရာကနေပြန်လဲလွတ်မြောက်နိုင်တယ်ဆိုပြီးမှခံယူချက်ထွက်ပေါ်လာပြန်တယ်ဒီနေရာမှာသခင်ယေရှုက၆နောင်ထားချင်းခံတဲ့ရှင်ပေါ်လို့ပေတရုပြောပြတာเนาะ၆နောင်ချင်းခံတဲ့ကောင်းကင်တမန်ကြဆင်တော်ဝိညာဉ်များလို့တနေရာမှာလည်းဖော်ပြထားတယ်ဒီနေရာမှာအဲ့ဒီဝိညာဉ်ကဘယ်သူများလဲဆိုတော့နောအေးခက်၌ဖျားစကားကိုနားမထောင်တော့သူမယုံကြည်တော့သူเนาะအဲ့ဒီလူရဲ့သူတို့ရဲ့ဝိညာဉ်ကိုချုပ်နှောင်ထားတဲ့เนาะမရေပြီမရဏနိုင်ငံမှာသွားတဲ့အခါမှာကဲတင်ချင်းသွားဝင်ငါချင်းအခွင့်အရေးအခုချိန်မှာနောက်ဆုံးအချမ်းပြီးမှကယ်တင်ခြင်းရဖို့ရန်အတွက်သွားတရားဟောခြင်းမဟုတ်ဘဲနဲ့မရဏနိုင်ငံနဲ့စာတန်အပေါ်မှာငါအောင်လန်ထူပြီးငါအောင်ခဲ့ပြီလို့သွားကြည့်ညာတာဖြစ်တယ်အဲ့ဒီဖန်ချင်းဖန်စီထားတော့ချုပ်ငုံထားတဲ့ကယ်တင်ခြင်းမရတဲ့ဝိညာဉ်များထဲမှာကဲတင်ချင်းလမ်းကိုပြန်လဲပေါ်ပြခြင်းမဟုတ်ပဲနဲ့သင်တို့ယခုရှိနေတဲ့မရဏနိုင်ငံနဲ့စာတန်ကငါအောင်ခဲ့ပြီ။ကောင်းကင်နဲ့၎င်းမိချင်းနဲ့တော့အခွင့်အာဏာအားလုံးကိုငါခံရတယ်လို့ပြောတယ်။ဒါဒီအားလုံးကိုသွားကြီးညာတာ။အောင်ပွဲခံတဲ့အကြောင်းကိုကြီးညာတာပဲဖြစ်တယ်။ဒီပြီးမှကျွန်တော်အနေနဲ့ဒီအရာလေးကိုပြောပြလို့ချင်းဖြစ်ပါတယ်ဟုတ်ပြီဒီနေ့မှာကျွန်တော်တို့ရွေးချယ်ထားတဲ့ခေါင်းစဉ်လေးကိုကျွန်တော်အခုသွားရအောင်ယနေ့တေနဲ့သူပါရတိတုပုံနိုင်မရှိဘူးဒါကခုနကကျွန်တော်ပြောတဲ့အတိုင်းလက်ဝါးကားတိုင်းမှာစကားဒုတိယမျိုးဖြစ်တဲ့ကဲတင်ချင်းစကားဖြစ်တယ်ပထမစကားကတော့အပြစ်လွတ်ခြင်းစကားဖြစ်တယ်ဒုတိယစကားကကဲတင်ချင်းစကားလဝါကားတိုင်းမှာလူဆိုးနှစ်ယောက်ကျမ်းတပ်ပုတ်ကိုကျမ်းစာကိုတမိုက်ကိုလိလာတဲ့လူတွေက
လက်ရပဲလက်ဝဲပဲမှာချိတ်ထားချင်းခံတဲ့ပုံကိုလူဆိုးနဲ့ရပဲနာမယ်ပါသူတို့ကတမိုင်းအထောက်အထားရလိလာတဲ့အခါမှာအာလက်ရပဲမှာ sorry ဟုတ်တယ်လက်ရပဲမှာရှိတော်သူကအာ Frankie F R A N K Frank ခေါ်တာပေါ့ Frank Mr. Frank ဖြစ်ပြီးမှာအာလက်ဝဲပဲမှာချိတ်ထားချင်းခံတဲ့လူဆိုးကတော့ဘုံ B O B ပေါ့ဖြစ်တယ်လက်ဝိုင်းဘက်မှာရှိတော့ဘုံကဘုံကယေရှုကိုကဲ့ရဲ့ပြီးမှစကားပြောတော့သူဖြစ်တယ်ဟုတ်ပြီဒီလူနှစ်ယောက်အကြောင်းကိုကျွန်တော်တို့မပြောပြခင်မှာလက်ဝါးကားတိုင်းမှာ3ယောက်အတူတူလက်ဝါးကားတိုင်းမှာရှိနေတဲ့အချိန်မှာခရစ်တော်ယေရှုအလယ်မှာအသက်ခံမဲ့ယေရှုအကြောင်းကိုကျွန်တော်အနည်းငယ်နံပါတ်1အနေနဲ့ပြောချင်တယ်ယေရှုဟာဖရာသားဖြစ်တယ်လို့ဖရာဖြစ်တယ်။သုံးပါးပေါင်းတစုထဲမှာဒုတိယပုဂ္ဂိုလ်သားတော်ယေရှုဖရာဖြစ်တယ်။ဖရာတစ်ခဲ character ဖရာတစ်ခဲဖြစ်ခြင်းကပါလဲဆိုတော့ Jesus Christ is all we wanted to be give salvation သားတော်ယေရှုဖရာခရစ်တော်ကတစ်ချိန်လုံးအမဲရန်ကယ်တင်လူတော်ကဲတင်တော့အရှင်ကဲတင်ခဲ့တော့ဖရာတခဲ့သားတော်ဖြစ်တယ်ဘယ်နေရာမှာပဲရောက်ရောက်ဘယ်နေရာမှာပဲနေနေသူ့ရဲ့ဆက်ရဲ့သူ့ရဲ့ဖြစ်ခြင်းကလူကိုကဲမယ်ဒါပဲသူ့ဟာသူ့စိတ်သူ့ရဲ့ character သူ့ရဲ့ဖြစ်ခြင်းကဒီခန္ဓာကိုလည်းကဲတယ်ဝိညာဉ်ကိုလည်းကဲတယ်သူမြတ်ကဲ့ရဲ့အဖြစ်တင်တဲ့အရာတွေကနေတော့သူမြတ်ကဲ့ရဲ့လို့မရောက်အပြစ်တင်လို့မရတရားမရှိရင်အောင်ကဲတင်ခဲ့တယ်ယေရှုဖြစ်တယ်ဒီလောကမှာတက်ရှင်နေတဲ့အချိန်မှာဒီနေ့ဥပုံနေ့ဒီနေ့မှာဇက်မှာဖခင်เจ้าမှာလို့ပဲပြောအစီဝေလုံးနေတဲ့အချိန်မှာအဖွားကြီးတယောက်ခါကုန်ကုန်နဲ့အဲ့ချိန်မှာလူတွေကယေရှုကိုကဲ့ခတ်နေတယ်။ကိုပုံနိုင်လူတယောက်ကိုကြားမှာချင်ပြီးွားရတယ်တော့။ကိုပုံနိုင်မျိုးစီတယ်ဆိုမှစိတ်ထဲမှာအခိုင်အမာခံယူပြီးမှကဲ့ခတ်နေတဲ့အချိန်မှာယေရှုကလည်းချက်ချင်းနားလည်တဲ့အခါမှာကဲခင်ဗျားတို့အဆွေတို့စဉ်းစားကြပါ။သင်တို့ရဲ့အိမ်မှာမွေးထားတဲ့သရီးဆန်အကောင်တကောင်ကိုကိုပုံနိုင်တွင်ထဲကြလို့ရှိရင်မကယ်မဲ့လို့ဘယ်နဲ့ရောက်ရှိတယ်အားလုံးကပတ်သက်ကိုမဟာရဲတော့ဒါကြောင့်အဲ့ဒီအဖွာကြီးအာဗြဟံရဲ့အမျိုးအနွယ်ဒီအဖွာကြီးစာတန်မာနကနှစ်ပေါင်းမြောက်မြောက်စွာချုပ်နှောင်ထားတဲ့ဒီအမကြီးကိုမလွတ်တင်ဘူးလားဆိုပြီးမှအမိန်ပြီးပြီးမှအဲ့ဒီအတော်ကြီးကိုကြားမှချင်းပေးလိုက်တာဖြစ်တယ်။ခန္ဓာကိုပါသူမျက်စိမှသူ့ရဲ့အခါမှာမနေနိုင်ဘူး။စာတမန်၌ချုပ်နှောင်ထားခြင်းခန္ဓာကိုချုပ်နှောင်တဲ့နေမကောင်းတာမကျန်လူစစ်မမှန်တဲ့လူကိုချက်ချင်းလွတ်ချက်အခွင့်ကိုပေးတာ။ကဲတင်ခဲ့တဲ့ယေရှုဖြစ်တယ်။နော်။အားလုံးကသိပြီးသားပါ။ဥပုံနေမှာပဲ။ယောက်ျားတစ်ယောက်နဲ့ပြစ်မာတဲ့ဂဲနဲ့ပြစ်သက်မဲ့ကောင်းမလေးတစ်ယောက်ကိုသူကဲတယ်လိုက်တာပဲဘယ်သူမှခဲနဲ့ပြစ်လို့မရအောင်ငါမှအဖြစ်မရှိဘူးလို့ခံယူတဲ့လူကစီးဥစွာခဲနဲ့ပြစ်ပေါက်ဘယ်သူမှတရားမရှိဘူးရတော့ပြောချင်တာကယေရှုရဲ့ဖြစ်ခြင်းကကဲတယ်လေဆိုတဲ့အရာဖြစ်တယ်ဒါကြောင့်လူဝါးကားတိုင်းမှာရှိနေတဲ့အချိန်မှာပင်လူတွေကိုကဲတယ်နဲ့ဘုရားဖြစ်တယ်လူတွေရဲ့အဖြစ်ကိုခွင့်လွှတ်တဲ့ဘုရားဖြစ်တယ်တခါတလေကျွန်တော်တို့စိတ်ထဲမှာပါရှိတတ်တယ်လဲဆိုတော့ဖယားသခင်ဒါမှမဟုတ်ယေရှုခရစ်တော်ကတစ်ချိန်လုံးကျွန်တော်တို့အပေါ်မှာဒေါသတစ်ချိန်လုံးထွက်ပြီးမှကျွန်တော်တို့မပြိမဆုံနေတဲ့အရာအပြင်သူကငါတို့ကိုဆုံးမမယ်ပြစ်ဒဏ်ပေးမယ်တစ်ချိန်လုံးစိတ်စိတ်ဆူဆူနဲ့ငါတို့ကိုစောင့်ကြည့်နေတယ်ကျွန်တော်တို့ခံစားမဟုတ်ဘူးဖယားသခင်ယေရှုခရစ်တော်ကကျွန်တော်တို့မပြိမဆုံမှသူသိတယ်အဲ့ဒီတည်းမှာအမေရန်ကျွန်တော်တို့ကျူဆူတာပဲကျွန်တ
ျွန်တော်တို့ကလည်းနည်းနည်းကောင်းလာတဲ့အခါမှာချင်းကပ်မယ်စိတ်ထဲမှာရှိကောင်းချီးလိမ့်မယ်မဟုတ်ဘူးမကောင်းဆုံးတော့အချိန်လိုက်ကျွန်တော်တို့သွားချင်းကပ်တဲ့အခါတာ၍ဝမ်းမြောက်ပြီးမှလက်ခံကြိုဆိုတဲ့ယေရှုဘုရားဖြစ်ပါတယ်ဟုတ်ပြီခရစ်တော်ဘိုင်းကိုကျွန်တော်တို့ကြောပြီဒုတိယဘိုင်းမှာတော့လေဝါကားတိုင်းမှာလူစုနှစ်ယောက်ချိတ်ထားခြင်းခံတဲ့လူစုနှစ်ယောက်ရဲ့အကြောင်းကိုဆက်ပြီးမှကြည့်ရအောင်အဲ့ဒီလူစုနှစ်ယောက်ဟာဆိုလို့ရှိရင်နှစ်ယောက်စလုံးကကယ်တင်ခြင်းကိုလိုအပ်တော်ပုံကနှစ်ယောက်ဖြစ်တယ်နှစ်ယောက်စလုံးကလည်းခရစ်တော်ကိုစကားပြောတော်သူများဖြစ်ကြတယ်ဒါပေမဲ့တစ်ယောက်ရဲ့ချင်းကချင်းနဲ့တစ်ယောက်ရဲ့ချင်းကချင်းကမတူညီဘူးဝဲပြားနေတာကျွန်တော်တို့သိရှိရတယ်ပေါ့စုရဲကဲရတဲ့လူကဘလူချင်းကတလဲဆိုတော့ခမည်းကခရစ်တော်ဆိုတဲ့ဖယားသခင်အသားတော်မှားနေဆိုရင်တော့တင့်ကိုတင်ကဲတင်ပြီးမှငါတို့ဦးတည်းလည်းကဲတင်ပါလားကဲရတဲ့ပုံစံနဲ့တနည်းပြောမယ်ဆိုရင်ယေရှုရဲ့ဒေါသကိုဆွတ်လိုက်ပြီးမှယေရှုကဟုတ်တယ်ကွာငါလုတ်ပြလိုက်တယ်ဆိုတော့တော်တာစိတ်နဲ့ယေရှုကလည်းကိုယ့်ကိုယ်ကိုကယ်တင်ခဲ့မယ်သူတော့သူ့ကိုလည်းကယ်တင်ဖို့ရယေရှုစိတ်ကိုစွတဲ့စကားလုံးနဲ့ပြောပြလိုက်တာဖြစ်တယ်အဲ့ဒီစကားလုံးကိုကျွန်တော်စဉ်းစားတဲ့အခါမှာသူတို့စိတ်ထဲမှာပါပေါ်လာတယ်လဲဆိုတော့တခါတလေကျွန်တော်တို့တယင်သားတွေနော်မန္တလေးတို့ရန်ကုန်တို့မှာကျွန်တော်တို့ညရေတန်းတို့ရေတို့သွားတဲ့အခါမှာအထူးသဖြင့်ကလားဆိုင်တော့ကျွန်တော်အဖြစ်များတာဖြစ်တယ်အဲ့မှာကျွန်တော်ကိုယ်တိုင်လည်းအဲ့ဒီတထဲကိုကြည့်ပြီးမှအဲ့ဒီစရေးမလို့ပြောရမှာအကူရေးရောင်းတဲ့ပုပ်ကိုယောက်ျားပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ကြည့်တဲ့အခါမှာဒီအင်ဂျင်ကဘယ်လောက်လဲလို့ကြည့်လိုက်အခါမှာကောင်းလဲကောင်းလဲလှတယ်လှတယ်ဒီမှာအာ quality ကောင်းတဲ့အထည်တစ်ခုကိုကျွန်တော်လည်းညုံနဲ့ပြပြီးမြည်တဲ့အခါမှာအဲ့ဒီဆိုင်မှာအလုတ်လုတ်တဲ့လူကဘလူလာပြောတတ်တယ်။ဦးလေးဒါကြီးကြီးတယ်။ဒါတံပိုးများလုံးနဲ့ဒီဖက်ကိုလာတက်တာတဲ့နည်းနည်းကြီးနေတဲ့တင်နဲ့ထိုက်တာနဲ့စူပြီးမှခေါ်သွားတဲ့အခါမှာကျွန်တော်တို့တယင်းသားတွေကနားမလည်ဘူး။တော့လည်းပြောပါငါဝင်လိုက်ပါတယ်။စူပြီးမှကိုယ်ရဲ့ဒေါသနဲ့သူတို့ရဲ့အာညာတော့ပြောရမလားသူတို့ရဲ့ကျွန်တော်တို့ကိုစွလိုက်တဲ့အရာကိုသူတို့ဖြုတ်ချင်တဲ့အရာကလည်းကျွန်တော်တို့ကဒေါသတက်ပြီးမှဝယ်နိုင်ပါတယ်ဆိုတော့မာမာနတက်ပြီးမှဝယ်ပစ်လိုက်စေချင်တာအဲ့ဒါကြောင့်သူတို့ကဦးလေးဒါကတန်ဖိုးကြီးတယ်ဒီဘက်ကလာပါဒါကြည့်ပါဒါဘယ်လောက်ပဲတန်ဖိုးကြီးချင်ငါဝယ်နိုင်ပါတယ်ဆိုပြီးမှမဆုံးဖြတ်ပဲနဲ့ကောက်ဝယ်ပစ်လိုက်တဲ့အချိန်ရှိတတ်တယ်ပြောချင်တာကအဲ့လိုပုံစံနဲ့ပုံကနော်ယေရှုကိုကဲ့ရင်းနဲ့ဒေါရကိုဆွားပြီးခမည်းခရစ်တော်ပဲဖယားသားပဲကိုယ့်ကိုယ်ကိုကဲ့ပါလားကဲ့လို့ကဲ့ပြီးတဲ့အခါမှာငါတို့ကိုလည်းကဲ့ပါလားဆိုပြီးနော်ခန္ဓာကိုကဲ့တယ်ဘုယခုလက်တလောဖြစ်ပြတ်နေတဲ့ခန္ဓာကိုယ်မှာပြဒနာကိုပဲကြည့်ပြီးမှယေရှုကိုချင်းကပ်တာ။နောက်တစ်ယောက် Frank ဆိုတဲ့ပုဂ္ဂိုလ်ကသူ့တင်ချင်းကိုဆုံးမပြီးပါ။အဲ့ဒီဒီမှာပဲတင်ရတာဖြစ်တယ်။အဲ့ Frank ရဲ့ခံယူချက်ရဲ့သူ့ရဲ့စိတ်ကိုကျွန်တော်ကြည့်တဲ့အခါမှာခုနကကျွန်တော်ဖတ်တဲ့ကြံပိုက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်နော်အဲ့ဒီတယောက်ကဘယ်လိုပြောထားတယ်လဲဆိုတော့တယောက်မူကားအငယ်40မှာတယောက်မူကားမိမိအဖော်ကိုဆုံးမ၍ဘယ်လိုဆုံးမတယ်လဲဆိုတော့တင်းဒီဤသူနဲ့အပြစ်ခံရက်ပင်ဖရာသခင်ကိုမကြောက်တော့သူလူဆိုးဖြစ်ပေမဲ့အဲ့ဒီနေရာမှာသူကဖရာကိုကြောက်တယ်ကျွန်တော်တို့ကဲတင်ချင်းစာငတ်တောင်းတဲ့လူကနံပါတ်1ပထမခြေလမ်းကဖယားကိုကြောက်တော့သူဖြစ်တယ်။ငါတစ်ချိန်လုံးဒီတိုင်းနေမယ်ဆိုရင်ဖယားတစ်ခင်ကချိန်ကြရင်ဆုံးမှာ
ဖယားကိုကြောက်တတ်တဲ့စိတ်ကပထမချိန်လာဖြစ်တယ်။ဟုတ်ပြီ။သူကိုနိုင်ကဖယားကိုကြောက်တယ်။သူတငယ်ချင်းကိုဘယ်လိုဆုံးမတယ်ဆို။ခမင်းကဖယားမကြောက်ဘူးလား။အဲ့လိုပြောတာငါဖယားကြောက်တယ်နော်လို့ပြောတာဖြစ်တယ်။နောက်သူ့ကိုခံခဲ့တယ်။သူ့ဖယားကိုကြောက်တဲ့ပုံကိုဖြစ်တယ်။မကြောက်တော့ငါတို့ကိုပြုတ်မီသောအပြစ်နဲ့အလျော့ခံရသည်ဖြစ်၍တရားသဖြင့်ခံရ၏သူကိုယ်သူအပြစ်ရှိမှန်းကိုဝန်ခံတယ်အပြစ်ရှိကြောင့်သူလက်ခံတယ်ငါအပြစ်သားဖြစ်တယ်ဆိုတာတရားမှာတရားသူလက်ခံသွားတာဝန်ခံသွားတာကျွန်တော်သိရှိရတယ်ငါတို့နှစ်ယောက်ကြတော့အပြစ်နဲ့အထက်အလျော့မတရားသဖြင့်ကျွန်တော်တို့စီရင်ချင်းခံတာငါတို့အပြစ်ရှိတယ်ငါတို့ကဟူလူကိုတတ်ခဲ့ပြီလေငါတို့ကဟူပိုက်ဆံကိုလူယူခဲ့ပြီလေငါတို့ကျမ်းသားနဲ့မိုက်ရိုင်းတဲ့ပုံကိုယ်တွေပါသူအပစ်ရှိမှအပစ်ကြီးမှန်းကိုသူကိုယ်တိုင်ကိုယ်ကိုယ်ကိုသိပြီးမှဝန်ခံတာဖြစ်တယ်ကဲတင်ချင်းရတော့သူညာရဲ့စိတ်ကိုကျွန်တော်ပြောပြချင်တယ်ဒီနေ့အထင်ငါကဲတင်ချင်းရတယ်ဆိုပြီးမှကောင်းကင်နိုင်ငံရောရောက်မယ်ဆိုတော့ဖယားကိုလည်းမကြောက်။နောင်တဆိုတဲ့အရာတလုံးမှလည်းမရှိ။ငါပြောင်းလဲပြီးပြီးငါဘောနကင်ဖြစ်ပြီးပြီးဆိုတဲ့တက်သိခံပြီးနောက်ပိုင်းမှာသူ့အတ္တနဲ့အဲ့ဒီမပြောင်းလဲခင်မှာအတ္တကလည်းဘာမှမထူချဘူး။ကိုကိုကိုပြန်ဆန်းစစ်ဖို့ရန်ကျွန်တော်နေနဲ့ဖရရဲ့ဖြစ်ခြင်းကိုကျွန်တော်အနည်းငယ်ဖတ်ပြောပြလို့ချင်းဖြစ်တယ်။ဆက်လက်ပြီးမှကျွန်တော်ကြည့်တဲ့အခါမှာအပြစ်နဲ့လည်းကျွန်တော်တို့ခံရတယ်တဲ့။ဤသူကအပေအပြစ်ကိုမြမပြုတ်ဟုတ်ဆိုပြီးလေ။ခရစ်တော်ကချောင်မတ်တော်သူဖြစ်တယ်လို့သူလက်ခံတာဖြစ်တယ်။ဟာလေလုယာ။ခရစ်တော်ယေရှုကချောင်မတ်တော်သူဖြစ်တယ်။သူ့ရဲ့စိတ်ထဲမှာသူ့လူသက်သမားဟုတ်တယ်မာနဲ့ဒါပေမဲ့သူ့ရဲ့စိတ်ကြီးသဘောထားကခရစ်တော်ကတော့အဖြစ်မရှိဘူး။ဖယားသားဖြစ်တယ်။ဖြောင်းမတော်ပုဂ္ဂိုလ်ဖြစ်တယ်။သူရဲ့ခံချက်။ပထမကတော့သူဖယားကြောက်တယ်။မကြောက်တော့လူကိုမကြောက်တော့ဖယားကိုကြောက်တာ။လူကိုမကြောက်တော့သူစိတ်တော့တပ်ဖြတ်လိုက်တာ။ဒါပေမဲ့ဖယားကြောက်တဲ့စိတ်ကတော့အထဲမှာရှိတယ်။ဒုတိယကသူ့ကိုယ်သူအပြစ်ရှိမှအပိကူကျူလွန်တဲ့ပုပ်ကိုဖြစ်မှကိုကိုကိုသိပြီးမှနောင်တစိတ်နဲ့ငါမကောင်းတော့သူဖြစ်တယ်သူ့ကိုသိတယ်သူသိပြီးအောင်ခံတာဖြစ်တယ်တတိယချက်ကယေရှုကတော့ဖြောင်းမတ်တော်သူဖြစ်တယ်ဖယားသားဖြစ်တယ်တမာတရားဖြစ်တယ်ဆိုတာသူကသူ့ရဲ့စိတ်ဝိညာဉ်ထဲမှာလက်ခံယုံကြည်ပြီးသားဖြစ်တယ်နောက်တစ်ခုကဘာထပ်ပြောလဲဆိုတော့ဆိုပြီးရင်သခင်ကိုယ်တော်သည်ခရစ်တော်ကိုသခင်လို့သူဝန်ခံတာဖြစ်တယ်ပေါလုကယောမအခန်းကြီးတစ်ဆယ်အငယ်9မှာသူပြောထားတယ်ဆိုတော့ခရစ်တော်သည်ယေရှုသည်သခင်ဖြစ်သည်ဟုနှုတ်ကနေဝန်ခံပြီးမှယေရှုသည်တည်ခြင်းမှရှင်ပြန်ထမြောက်သည်ဟုနှလုံးသားထဲမှာယုံကြည်နေကဲတဲ့ချင်းလို့ရောက်တယ်။နော်။သူကို၌ကလူမိုက်တယောက်ဖြစ်တော်များလဲ။အဲ့ဒီလက်ဝါးကားတိုင်းမှာသူစပြီးမှဝန်ခံတာကယေရှုကသခင်လို့ဝန်ခံတာ။အာမင်။ဟာလေလုယာသခင်သခင်ဆိုတာကဘာလို့ဆိုတာထားတယ်ဆိုတော့ကျွန်တော်တို့နိုင်ငံရေးနဲ့ကျွန်တော်တို့ကြည့်တဲ့အခါမှာသခင်အောင်ဆန်းတို့ပါလို့ကျွန်တော်တို့နာမည်သူတို့ဟာလည်းသူတို့တတ်ထားတာကျွန်တော်တို့သိရတယ်နော်သခင်အောင်ဆန်းဘာဖြစ်လို့ရှိသူ့နာမောက်နာမည်ရှိမှသခင်လို့တတ်ထားတယ်ဆိုတော့ငါတို့လည်းသခင်ပါပဲငါတို့အခြားလူကထအုပ်ချုပ်စီနေစရာမလိုဘူးနော်ကိုလိုနီအင်္ဂလိပ်လူဖြူတွေကငါတို့အောက်ချုပ်ငါတို့ရဲ့သခင်ကအခြားဘယ်သူမှမရှိတော့ငါတို့ကိုယ်တိုင်လည်းသခင်ပါပဲလာမအောက်ချုပ်နဲ့ဆိုတဲ့ခံပြန်းစိမ့်နဲ့သူတို့နာမည်ရှိမှာသခင်အောက်ဆန်းဆိုတဲ့နာမည်ထည့်ထားတာဖြစ်တယ်။မ
ဒါကြောင့်တခင်လို့ပြောတဲ့အခါမှာငါတို့၂ယောက်ကြားထဲမှာအခြားတခင်ဆိုတာမရှိဘူးယေရှုကပဲငါရဲ့တခင်ငါရဲ့အုပ်စိုးတော်သူဖြစ်တယ်ကလပြူလည်းမဟုတ်ဘူးကလမဲလည်းမဟုတ်ဘူးငါရဲ့တခင်ကယေရှုဖြစ်တယ်ဆိုပြီးမှသူကဝန်ခံတာဖြစ်တယ်အုပ်ချုပ်ဘူးညာအုပ်စိုးဘူးညာဝန်ခံတော့အဖြစ်တခင်ခရစ်တော်ကိုယေရှုကိုတခင်ဖြစ်သည်ဟုတ်နှုတ်ကနေဝန်ခံရသူကုနိုင်ကအဲ့ဒါဝန်ခံပြီပြီးရင်ဒီတခင်ဖြစ်တဲ့ယေရှုခရစ်ကသူ့မှာနိုင်ငံတော်တစ်ခုရှိကိုရှိရဲဆိုတာသူယုံကြည်လက်ခံတယ်ကိုတော်ဒီတခင်ဒီကိုယ့်ရဲ့နိုင်ငံကိုကြွားလက်ခံအကျွန်ုပ်ကိုအောက်မိတော်မူပါခရစ်တော်၌ kingdom ရှိတယ်။သူ့မှာနိုင်ငံတော်ရှိတယ်ဆိုတာသူယုံကြည်။ဒါကြောင့်ကျွန်တော်ခရစ်ယာန်များအားလုံးကခရစ်တော်ရဲ့နိုင်ငံစီးဝှစွာဆ ਿਆ ကြလောက်ဖျားတဲ့နိုင်ငံ။အဲ့ဒီနိုင်ငံကိုအုပ်ချုပ်တဲ့ပုဂ္ဂိုလ်ယေရှုဖြစ်တယ်ဆိုတာသူတရားမှာတရားယုံကြည်လက်ခံပေးမှာ။ကိုရောရဲ့နိုင်ငံတော်ကိုကြွားလို့ရတဲ့အခါမှာနိုင်ငံတော်နဲ့ကြွားတဲ့အခါမှာကျွန်တော်ကိုအောက်မိတော်မူပါ။အောက်မိပါဆိုတဲ့အရာကပါစတင်နော်အတိတ်ကာလကိုအောက်မိတယ်လို့ပဲပြောတာမဖြစ်သေးတဲ့အရာကိုအောက်မိတယ်လို့မပြောနော်ပတ္တဟာဘွဲကိုလုပ်တဲ့အခါမှာဤသည်ကြီးလာလူမျိုးများဟာကြုံဘဝနေလွတ်မြောက်ခဲ့တဲ့ဖရာသခင်ဆွဲခေါ်ခဲ့တဲ့သူရဲ့အသွေးတော်အဖင်ဘလူခဲ့တဲ့ပြန်လည်ပြီးမှတစ်ချိန်လုံးပြန်လည်အောက်မိဖို့ရန်အတွက်ပတ္တဟာဘွဲလုပ်ခိုင်းတာဆိုတော့ခရစ်တော်ယေရှုဘုရားကိုယ့်ရဲ့နိုင်ငံတော်မှာရှိတဲ့အခါမှာဒီနေ့ကျွန်တော်တောင်းဆိုခဲ့တဲ့ကျွန်တော်ပြောခဲ့တဲ့အရာအားလုံးကိုပြန်လဲအောင်မိတည်းရကျွန်တော်ကိုလည်းကယ်တင်ခဲ့ပါတော့ကယ်တင်ခြင်းဆုတောင်းတဲ့အခါမှာယေရှုကယနေ့သင်နဲ့အတူငါပါရတိတူရှိသေးတယ်လို့ဘယ်နှယောက်ရှိသလဲကိုယ့်ကိုအပြစ်သားမှနားမလဲဂရုမဆိုင်တယ်လို့ဘယ်နှယောက်ရှိယေရှုကိုတခင်ဟုတ်ကျွန်တော်တို့ကဝန်ခံပြီးမှာအသက်တာတစ်ခုလုံးကိုဒီနေ့မှာစက္ကအနာလိုက်ပါကိုရဲ့နောင်တရရမယ်အရာကျွန်တော်တို့ဘဝကိုကိုကိုယ်တိုင်းကပြောင်းလဲလို့မရဘူးတိဆောက်လို့မရဘူးငါနောင်တရမယ်ဘာလို့ကိုကိုယ်ကိုနောင်တစိတ်ကိုမွေးလို့မရဘူးယေရှုကိုငါ၏သခင်ဖြစ်သည်ဟုဝန်ခံပြီးမှာကိုယ့်ရဲ့အတ္တတခုလုံးမှာဆက်ကအနံ့ကြည့်ပါလေဒီဝိညာဉ်တော်ဘုရားကဆက်လက်ပြီးမှာတည့်ရဲ့နောင်တရရမယ်အရာတစ်လုံးချင်းတစ်လုံးထပ်ဖော်ပြအောင်ဖြစ်တယ်နောင်တရရမယ်အဲ့ဒီချိန်မှာလက်ဝါးကားတိုင်းမှာရှိနေတဲ့ fact ဆိုတဲ့ပုံကူကနော်တကယ်ကိုတော်အဲ့ဒီတော့ဟိုလူကလည်းငါတက်ခဲ့တယ်ပြီးလို့ရှင်အဲ့ဒါပြီးတဲ့အခါမှာသူ့ပိုက်ဆံကိုလည်းကျွန်တော်တို့ယူခဲ့တယ်ပြီးရင်သူ့ရဲ့တမီးတွေသူ့ရှင်ကြီးတဲ့ကိုပါကျွန်တော်တို့ဒီလိုပြစ်မှန်းတယ်ဒါဒီ तू ကဘာမှမပြောပါဘူးငါမှာတော့အပြစ်ရှိတယ်လို့သူခံနာပြတယ်ငါအပြစ်ရှိတယ်ငါအပြစ်သားဖြစ်တယ်ငါလုခဲ့တဲ့အရာသူ့ရဲ့မျက်စိယူပါရင်ဝိညာဉ်နဲ့ပဲမျက်စိယူပါရင်ထဲမှာလောက်ခဲ့ပြီးတဲ့အားလုံးကိုကိုယ့်ကိုယ်ကိုသိတဲ့အခါငါမထိုက်တန်တော့ပုံကိုဖြစ်တယ်။တလုံးချင်းမပြောပြပြောပြဖို့ရန်ဝန်ချဖို့ရန်အချိန်ရှိတယ်။သူ့တငယ်ချင်းကိုဆုံးမရင်းနဲ့သူအပြစ်သားဖြစ်မှန်းကိုဝန်ခံလိုက်တဲ့အရာကခရစ်တော်ယေရှုဖျားရှိမှာဝန်ခံတော့နော် quality ပြည့်စုံတဲ့အရေးချင်းပြည့်စုံတဲ့နောင်တာဖြစ်ဖျားရှင်ကလက်ခံနေတာဖြစ်တယ်။ဒါကြောင့်ဒီနေ့ယေရှုကိုလုံးလုံးလည်းနဲ့ယုံကြည်လက်ခံဖိတ်ခေါ်လိုက်ပါ။အုပ်စုခွင့်ကိုယူလိုက်။ဝိညာဉ်တော်ဖျားကတည်ရဲ့ဘုရားတဆပြီးတဆပြုတ်ပြန်ကြောင်းလဲပြီးသွားမှာဖြစ်တယ်။လူတချို့ကခရစ်ယာန်ဖြစ်ရင်လည်းဖျားကြောက်စိတ်တော့တိုက်တဲမှရှိတယ်။ကိုလုတ်ခဲ့တဲ့အဖြစ်ကိုလည်းမကောင်းမှလည်းသိတယ်။ဒါပေမဲ့အဲ့ဒီကနေယုံထွက်လို့မရဘူး။တင်လို့ဝတ်တာယေရှုတခဲအနေနဲ့ဖိတ်ခေါ်ကြောင်းကြည်လက်ခံပထမခြေလက်အနေနဲ့စက္ကအနာလိုက်ပါသူ့ရဲ့အုပ်ဆိုးခြင်းကိုဝန်ခံလိုက်ပါအချိန်ရတိုင်းကျမ်းစာဖတ်ပါစွတ်တောင်းပါအထူးသဖြင့်
လာမဲ့တနင်္ဂနွေနေ့ကျရင်ဘုရားကျောင်းသွားပါဘုရားကျောင်းသွားလို့မရဘူးအခုချိန်ကမြန်မာပြည်ကျွန်တော်တို့မိုးကောက်လို့ဆိုရင်ဘုရားကျောင်းတွေအားလုံးကပိတ်ထားတဲ့တကြောင် online တစ်ခုခုမှာဘုရားတဲ့နှုတ်ကပတ်တော်ခံယူနေမှာ online တစ်ခုမှာချီးမွမ်းကိုးကွယ်တဲ့နေမှာကိုးကိုးရာဝိညာဉ်တွေကနေပါဝင်ပြီးတော့ဘုရားကိုးကွယ်လိုက်ပါဘုရားရှင်ထူကောင်းကြီးချပါစေ